မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်အားလုံးမင်္ဂလာပါခွန်အားတဲ့အစီအစဉ်ကနေကြိုဆိုပါတယ်ကျောင်းနာမည်မင်းလွင်ဖြစ်ပါတယ်ဒီနေ့နှုတ်ကပတ်တော်နဲ့ဝေငှအားပေးခြင်းတဲ့အရာကကြီးစွာသောအကျိုးစီးပွားဒီနေ့ဒီကမ္ဘာလုံးမှာအခက်အခဲတွေရှိနေကြပါတယ်အထူးသဖြင့်ကပ်ရောဂါကြီးဖြစ်တဲ့ COVID-19 ရောဂါဆိုးကြီးကြောင့်အင်အားကြီးတဲ့နိုင်ငံတွေမှာလည်းသူတို့ပြဿနာနဲ့သူတို့ရှိနေကြတယ်အုပ်ချုပ်ရေးပြဿနာတွေအများကြီးရှိသလိုလူမှုရေးစီးပွားရေးအခက်အခဲတွေအများကြီးရှိနေတယ်ကျွန်တော်တို့လိုနိုင်ငံငယ်လေးတွေမှာလည်းပြဿနာတွေအများကြီးရှိနေတယ်နိုင်ငံတော်အကြီးအကဲကြီးများကလည်းဒီပြဿနာတွေကိုစူးစမ်းဖြေရှင်းနေကြတယ်ကျွန်တော်တို့တိုင်းသူပြည်သားတွေကလည်းဒီပြဿနာကိုပြည်လည်စေဖို့အတွက်ဝိုင်းဝန်းကူညီဆောင်ရွက်နေကြတာဟာအားရကျေနပ်စရာဖြစ်ပါတယ်ဒါပေမဲ့အခြားတစ်ဖက်မှာလည်းအခက်အခဲတွေရှိနေတာတော့အမှန်ပါပဲအထူးသဖြင့်စီးပွားရေးလုပ်ငန်းတွေရပ်ဆိုင်းနေတယ်ကုမ္ပဏီတွေလက်ပတ်နိုင်ခြင်းမရှိတော့ဘူးစက်ရုံတွေသူတို့ရဲ့လုပ်ကမားတွေရှော့ချနေတယ်။လုပ်အားကားတွေရှော့ချနေတယ်။အချို့သောရောင်းဝယ်ဖောက်ကားမှုလုပ်ငန်းတွေလဲပတ်ဖို့အတွက်မနှဲကိုစူးစမ်းနေကြတယ်။ဆိုတော့ဒီလိုအခက်အခဲတွေကြားထဲမှာအထူးဖြင့်မိသားစုငယ်လေးတွေမှာဖြစ်ပျက်နေတဲ့အရာကအိမ်တော်ဦးစီးဖခင်ဆိုလို့ရှိရင်သူ့ရဲ့အိတ်ကပ်လေးတွေကပတ်စံတွေကိုကြည့်ပြီးတော့မှအချိန်တိုင်းရေတွက်နေရတယ်ဘလောက်လျော့သွားပြီလဲ။အချို့ဘန်ကောင်ရှိတဲ့သူတွေကလည်းသူတို့ရဲ့ဘန်ကောင်တွေကိုစစ်ဆေးနေရတယ်ဘလို့ပြန်လဲဖြည့်တင်းရမလဲစသည်ဖြင့်စိတ်ပူပန်မှုပေါင်းများစွာနဲ့သူတို့ရဲ့နေရက်တွေကိုဖျက်ဆီးနေကြပါတယ်အဲ့တော့ရော့ပန်းသွားတဲ့အကျိုးစီးပွားတွေကိုလည်းပြန်လဲပြီးဖြည့်တင်းဖို့အတွက်ကြီးစွာသောအကျိုးစီးပွားဘယ်လိုရနိုင်မလဲဆိုတာကိုလည်းဒီလိုခက်ပြက်ခက်ဆိုးကြီးတဲ့မှာအချို့သောသူများစူးစမ်းပြီးရှာနေကြတယ်အဲ့တော့ကြီးစွာသောအကျိုးစီးပွားလို့ပြောရင်တာမကျန်းစာကပြောတာကအဲ့ဒီကြီးစွာသောအကျိုးစီးပွားဟာကျွန်တော်တို့အိတ်ကပ်ထဲကပတ်စံတွေထဲမှာရှိမနေဘူးကျွန်တော်တို့ရဲ့ဘန်အကောင့်တွေထဲမှာရှိမနေဘူးအဲ့တော့ကြီးစွာသောအကျိုးစီးပွားလို့ပြောရင်တာမကျန်းစာပြောတာတော့ကျွန်တော်တို့ရဲ့နှလုံးသားကျွန်တော်တို့ရဲ့စိတ်နေသဘောထားပဲဖြစ်တယ်လို့တာမကျန်းစာကပြောပါတယ်အဲ့တော့ကျွန်တော်တို့ရဲ့နှလုံးသားတွေဘယ်လိုရှိလို့ရှိရင်ကျွန်တော်တို့ရဲ့အသက်တာတွေဘယ်လိုဖြစ်လို့ရှိရင်ကြီးစွာသောအကျိုးစီးပွားရနိုင်မလဲတိမောသေဩဝါဒစာဆောင်နောက်ပထမစာဆောင်အခန်းကြီး6အငယ်6ကဒီလိုပြောပါတယ်။ရောင်ရဲသောစိတ်ပါလျင်ဖျားဝတ်နိုင်မွေလျော်ခြင်းသည်ကြီးစွာသောအကျိုးစီးပွားမှန်၏။အဲဒီမှာအချက်နှစ်ချက်ပြောပါတယ်။နံပါတ်1တစ်ချက်ရောင်ရဲသောစိတ်နံပါတ်2အချက်ဖျားဝတ်နိုင်မွေလျော်ခြင်းဒီတိမောသေဩဝါဒစာဆောင်ဆိုတာသင်းဥစရာငယ်လေးဖြစ်တဲ့တိမောသေထံမှာသူ့ရဲ့ဝိညာဉ်ဖခင်ဖြစ်တဲ့ဆရာကြီးရှင်ဘောလူကနေပြီးတော့မှရေးသားပေးပို့တဲ့စာဖြစ်ပါတယ်။သင်ဥစရာငယ်လေးဖြစ်တဲ့တိမောသေမှာဖိစီးမှုတွေအများကြီးဖြစ်နေသလားလို့ဒီကျမ်းပိုက်ကိုကြည့်ပြီးတော့မှစဉ်းစားမိပါတယ်။တိမောသေလေးဟာသူ့ရဲ့ဘဝအသက်တာထဲမှာဖျားခင်ပေးတဲ့ကြီးမားတဲ့ယူပါယုံကြီးတွေကိုအကောင်အထည်ဖော်ဖို့ရှိနေသလား။သို့မဟုတ်သူ့ရဲ့အသင်းတော်နဲ့ပတ်သက်ပြီးတော့မှဘယ်လိုရည်ရွယ်ချက်တွေအကြံစီတွေရှိနေသလဲ။တကယ်တော့သင်ဥစရာတယောက်အတွက်သူယူပါယုံကြီးရင်ကြီးသလောက်ဖြည့်ဆည်းမှုများနေမှာတော့အမှန်ပါပဲလက်ရှိအသင်းသားတွေကိုဘလို့စောင်းလျှောက်ရမလဲဘလို့ဝိညာဉ်ရမှာအသွန်သင်ပေးရမလဲသာသနာလုပ်ငန်းကိုဘလို့တိုးချဲ့ရမလဲအဲ့ဒီမှားယုံတဲ့ဩဝါဒတွေကိုဘလို့အကာအကွယ်ပြုရမလဲစသည်ဖြင့်ပေါ့နော်အဲ့ဒါကြောင့်အဲ့ဒီပူပန်မှုတွေကိုရော့ပါသွားဖို့အတွက်ဆရာကြီးရှင်ဘောလူကစာတရံပေတရံနဲ့အခုလိုသတိပေးရေးသားလိုက်ရတာဖြစ်မယ်လို့ခံစားမိပါတယ်အဲ့တော့တိမောသေလေးကိုပြောတာကအချက်နှစ်ချက်ပြောတာကရောင်ရဲတင်းတိမ်သောစိတ်ရောင်ရဲတင်းတိမ်သောစိတ်လို့ပြောရင်ခုနတိမောသေလေးအတွက်စဉ်းစားနေတဲ့အရာတွေအလုတ်လောဘကြီးတာလည်းဖြစ်နိုင်တယ်เนาะအချို့ကငွေကြီးလောဘကြီးတာရှိတယ်အချို့အမှုတော်ဆောင်တွေရှိတယ်အလုတ်လောဘကြီးတာချို့ကုမ္ပဏီလုပ်ငန်းတွေမှာလည်းရှိပါတယ်အလုတ်လောဘကြီးတာဒီတစ်ခုမပြီးသေးဘူးနောက်တစ်ခုစဉ်းစားနေပြီနောက်ထပ်စီမံကိန်းကြီးတစ်ခုကိုရေးဆွဲနေပြီနောက်ထပ်ခြေလှမ်းတစ်ခုကိုလှုပ်ရှားဖို့စဉ်းစားနေကြပြီအဲ့တော့သူ့ရဲ့ဘဝတက်တာတည်းမှာအောင်မြင်မှုအကြီးကြီးရလိမ့်မယ်လို့စဉ်းစားထားပြီးတော့မှတကယ်တော့သူအဲ့ဓာတွေလှုပ်တာဖြစ်ပါတယ်အဲ့လိုကြီးကြီးမားမားလှုပ်ခြင်းအပြင်သူအကျိုးစီးပွားရမရတော့မသိဘူး
ဒါပေမဲ့ဖြည့်စည်းမှုတွေတော့တနေ့တစ်ခါကြီးမားလာမှာအမှန်ပဲဖြစ်ပါတယ်အဲ့တော့ကမ္ဘာနဲ့အဝါမှာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီပြိုင်ဆိုင်မှုပြင်းထန်တဲ့နေရာတွေမှာကုမ္ပဏီကချမှတ်တဲ့စီမံစည်းကမ်းတွေနဲ့ယူပါယုံတွေတိတ်ကြီးမားတယ်ဆိုလို့ရှိရင်အဲ့ဒီကုမ္ပဏီအကြီးကြီးတွေကတိတ်ဖြည့်စည်းမှုတွေတိတ်များတာပဲအဲ့လိုဖြည့်စည်းမှုတွေများလာတဲ့အခါမှာဒီလုပ
ဘာလဲဆိုတော့ခုနကတော့ရောင်ရဲတင်းတိမ်သောစိတ်မရှိခြင်းပါပဲအဲ့တော့ရောင်ရဲတင်းတိမ်သောစိတ်မရှိခြင်းဟာကျွန်တော်တို့ရဲ့ဘဝအတ္တဓာတ်မှာအကျိုးစီးပွားပြည့်စေပါတယ်အချို့တွေကတော့စဉ်းစားကျွန်တော်အဲ့လိုရောင်ရဲတင်းတိမ်မှုဖြစ်အဲ့လိုအလုပ်တွေလောဘကြီးမှအဲ့လိုစီမံကိန်းတွေအများကြီးလုပ်မှအောင်မြင်နိုင်မယ်လို့စဉ်းစားတဲ့သူတွေရှိကောင်းရှိပါလိမ့်မယ်ဒါပေမဲ့ဒီတာမှာစဉ်းစားကပ
အကျိုးပျက်စီးစေနိုင်တယ်လို့ပြောပြရစေ။အဲ့တော့ဒုတိယတစ်ချက်ကဘာလဲလို့ပြောရင်ဒုတိယတစ်ချက်ကခုနကျွန်တော်တို့သိတဲ့အတိုင်းပဲ။ဖျားဝင်နိုင်မွေးလျော်ခြင်း။အဲ့တော့ဖျားဝင်နိုင်မွေးလျော်ခြင်းဆိုတော့ကျွန်တော်တို့ဘာတွေလုပ်ရမှာလဲ။အော်ကျွန်တော်တို့ကတနေကုန်မဲ့စံစာဖတ်ရမှာလားတနေကုန်အစာရှောင်ပြီးထိုင်စုတောင်းရမှာလားအမှုတော်လုပ်ငန်းတွေကိုမအားမလတ်အောင်လုပ်ရမှာလားအဲ့ဒါကဖျားဝတ်နိုင်မွေးလျော်ခြင်းလားလို့စဉ်းစားလိုက်မှာတင်အားလို့စဉ်းစားတယ်ဆိုလို့ရှိရင်မှားပါတယ်အဲ့တော့ဖျားဝတ်နိုင်မွေးလျော်ခြင်းဆိုတာသခင်ခရစ်တော်နဲ့တူအောင်အသက်ရှင်ခြင်းဖြစ်ပါတယ်အဲ့တော့သခင်ခရစ်တော်နဲ့တူအောင်အသက်ရှင်ဖို့ဆိုတာလဲခက်ပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့အသက်တာထဲမှာအဲ့ဒီအခက်ခဲကိုပြည့်လည်စေဖို့အတွက်ဖခင်သခင်ကသခင်ယေရှုခရစ်တော်ကိုလက်ခံလိုက်တဲ့အချိန်ကနေစပြီးတော့မှကျွန်တော်တို့ကိုတန်ရှင်သောဝိညာဉ်တော်ပေးထားတယ်။တန်ရှင်သောဝိညာဉ်တော်တစိုက်ခတ်ထားတဲ့သူကကျွန်တော်တို့ခရစ်တော်ရဲ့တရံတော်နဲ့တူဖို့အများကြီးလွယ်ကူပါတယ်။ကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာနှုတ်ကပတ်တော်ရဲ့တွင်တင်မှုတွေကိုတန်ဖိုးထားတယ်။တန်ရှင်သောဝိညာဉ်တော်ရဲ့ဥဆောင်မှုထဲမှာအသက်ရှင်နေဆိုလို့ရှိရင်ကျွန်တော်တို့ဟာသခင်ခရစ်တော်နဲ့တူလာမှာဖြစ်ပါတယ်အဲ့တော့သခင်ခရစ်တော်နဲ့တူလိုက်တာနဲ့တောင်မှကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာအလိုလိုတင်းတင်းရောင်ရဲမှုကပါပြီးသားသခင်ခရစ်တော်လူလောကကြီးထဲမှာ33နှစ်အသက်ရှင်တဲ့အခါမှာသူ့ရဲ့ဘဝအသက်တာထဲမှာလောဘကြီးတယ်ဆိုတာသခင်ခရစ်တော်ရဲ့စီမံကိန်းညံ့မှာကျွန်တော်တို့မတွေ့ခဲ့ရအောင်အလုပ်သူ့ရဲ့နော်ဟောစရာရှိတာပုံမှန်လေးဟောသွားနေတာပဲလှုပ်စရာရှိတဲ့ယူပါယုံတွေပုံမှန်လေးလှုပ်သွားနေတာပဲသူ့ရဲ့ဘဝအသက်တာထဲမှာသခင်ခရစ်တော်လည်းစင်ရမှုတွေအခက်ခဲတွေအများကြီးရှိပါတယ်ဒါပေမဲ့လိုအပ်တယ်ဆိုတော့မရှိခဲ့ပါဘူးလှေလိုရင်လှေရတယ်မြဲကလေးလိုအပ်တဲ့အချိန်မှာမြဲကလေးရတယ်အစားအစာတွေကျွေးဖို့လိုအပ်တဲ့အချိန်မှာအစားအစာကျွေးဖို့အတွက်အဆင်ပြေတယ်စသည်ဖြင့်သခင်ခရစ်တော်ဟာသူ့ရဲ့ဘဝအသက်တာထဲမှာလိုအပ်ချက်မရှိခဲ့ပါဘူးသခင်ခရစ်တော်ဟာတင်းတင်းရောင်ရဲခြင်းအသက်တာနဲ့တွားခဲ့တယ်ဆိုတော့ကျွန်တော်တို့အထင်ရှားတွေ့ရပါတယ်ကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာဒီနှစ်ခုရောင်ရဲခြင်းနဲ့ဖျားဝတ်မှာမွေးလျော်ခြင်းအသက်တာဟာသခင်ခရစ်တော်အားဖြင့်ကျွန်တော်တို့ရနိုင်ပါတယ်အဲ့တော့ဖျားသခင်ကကျွန်တော်တို့ကိုဂရုတော်ပေးပြီးသားဖြစ်ပါတယ်နတ်ပြည်နေ့အတွက်မစိုးရိမ်နဲ့လို့ကိုတော်ပြောထားတဲ့အရာကကျွန်တော်တို့လောဘကြီးမှစိုးလို့ကျွန်တော်တို့စိုးရိမ်ပူပန်မှစိုးလို့ပြောနေတာဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့ရဲ့အသက်တာမှာနတ်ပြည်နေ့အတွက်တည်းမကောက်ဖျားသခင်ကတဘွားလုံးအတွက်တာဝန်ယူထားတယ်ကျွန်တော်တို့ကိုတံလွန်အတွက်တောင်မှတာဝန်ယူထားတဲ့ဖခင်ကကျွန်တော်တို့ကိုပြစ်ထားတဲ့ဖခင်မဟုတ်ပါဘူးဆိုတော့ကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာရောင်ရဲတင်းတိမ်ခြင်းအသက်တာနဲ့သွားနိုင်ဖို့သခင်ခရစ်တော်ရှိတာနဲ့တင်းကိုကျွန်တော်တို့ရဲ့အသက်တာမှာလုံလောက်ပါတယ်လို့ပြောပြရစီနှုတ်ကပတ်တော်ကိုယုံကြည်ပါတန်ရှင်သောဝိညာဉ်တော်ရဲ့ဦးဆောင်မှုထဲမှာအသက်ရှင်ပါဒါဆိုလို့ရှိရင်သင်ဟာသခင်ခရစ်တော်နဲ့တူသောအသက်တာဖြစ်လာပါပြီသင်ရဲ့အသက်တာထဲမှာနှုတ်ကပတ်တော်ပြောတဲ့ရောင်ရဲခြင်းနဲ့ဖျားဝတ်နိုင်မွေးလျော်ခြင်းဆိုတဲ့အသက်တာတွေသင်ရရှိနေပါပြီ။ဒါဟာခရစ်တော်အားဖြင့်သာဖြစ်ပါတယ်။ဒါကြောင့်ဒီကနေ့မိတ်ဆွေကိုဒီအကြောင်းအရာလေးနဲ့ကျွန်တော်အားပေးတိုက်တွန်းခွန်အားပေးခြင်းပါတယ်။မိတ်ဆွေမှာဖိစီးမှုတွေတိတ်များနေတယ်။မိတ်ဆွေမှာရိုက်ခတ်မှုတွေတိတ်များနေတာဆိုလို့ရှိရင်သခင်ခရစ်တော်ကသင်ရဲ့အသက်တာကိုရောင်ရဲခြင်းနဲ့ဖျားဝတ်နိုင်မွေးလျော်ခြင်းအသက်တာကိုသင်ပေးဖို့အတွက်တန်ရှင်သောဝိညာဉ်ရဲ့ဦးဆောင်မှုတွေမှာအသက်ရှင်လိုက်ပါလို့အားပေးပါရစေ။ယောက်ျားရံဖျားရှင်ကောင်းကြီးပေးပါစေ။ဤခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်
ဒီနေ့ဆင်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆော့အပ်ပါသည်